တီ6ခုဝင်ရောက်ရှင်ပြန်ကြမယ်မကွေးတိုင်းတောင်လုံးကြီးမြို့နယ်မှာတော့ကြန့်ခိုင်ရေး LND နဲ့တဆညစတဲ့ပါတီ3ခုမှာအားကောင်းနေပေမဲ့တမရအကြံပေးဦးနေစင်နဲ့ဦးဆောင်တဲ့အမျိုးသားတိုးတက်ရေးပါတီနဲ့တောင်သူလယ်သမားတိုးတက်ရေးပါတီတို့လည်းဝင်ပြန်ကြမှာပါဖိနေမှုကြောင့်အကြောက်တရားတွေစုမိုးကြတဲ့စိတ်တွေဟာကြီးလက်ဒေသခံတွေအများစုမှာရှိနေသေးတာကြောင့်ရုပ်ောက်ပွဲနီးမှမြင်တွေ့ရတဲ့သတင်းတွေနဲ့အတူ LND ပါတီပေါ်ဒေသခံတွေပုံဩခဲ့ကြပါတယ်။လက်ရှိကျွန်တော်တို့အခြေအနေအရကျွန်တော်တို့အကဲခိုက်တဲ့အခါကာလမှာပြည်သူလူထုဒီ LND ပါတီအပေါ်မှာစောစောပိုင်းတုန်းကလည်းကြောက်ရွံ့မှုထိတ်လန့်မှုများနဲ့ရှိနေတဲ့အတွက်ကြောင့်အနည်းငယ်ထောက်ခံမှုအားအနည်းငယ်ကျွန်တော်တို့ကြာဆင်းခဲ့တာကိုတွေ့ရပါတယ်။တိုးတော့နောက်ပိုင်းမှာကြတော့ကျွန်တော်တို့ဒီရွေးကောက်ပွဲနာနီလာလီလီမီဒီယာပေါင်းစုံကနေပြီးတော့ဒီသတင်းတွေမြင်လာတဲ့အခါကာလမှာလူထုဟာသူတို့ရဲ့အခြေခံကြောက်ရွံ့နေတဲ့စိတ်ဓာတ်များကွယ်ပြောက်သွားပြီးရတော့ NLD ပါတီပေါ်မှာလိုက်လိုက်လေးလေးတကယ်ကိုထောက်ခံမှုအားများလာတာကိုတွေ့ရပါတယ်။ဒါကြောင့်မလို့ကျွန်တော်တို့တောင်မင်းမြို့နယ်မှာအနည်းဆုံး85ရာနှုန်းလောက်အနံရရှိမယ်လို့ကျွန်တော်တို့ယူဆပါတယ်။အတိုက်ခံအင်အားကြီးပါတီတခုအချက်အလက်ရှင်ပြန်ကြမဲ့ဒီဘက်မှာသစညပါတီကလည်းရှိနေတာကြောင့်2015ရွေးကောက်ပွဲမှာပေါ်ပေါက်လာတဲ့မျိုးသားတိုးတက်ရေးပါတီကဘယ်လိုတိုးပေါက်ရှင်နေတာလဲ။မြို့သားပါတီအဖွဲ့အစည်းနဲ့ဘုံမြအမမသူတို့အင်အားဘလောက်ပဲကြီးကြီးကျွန်တော်ကအဲ့အင်အားကြီးတဲ့ဂျာတွေကကျွန်တော်ထိုးပေါက်နိုင်အောင်ကြိုးစားတယ်ဖွားကြီးပါကြီးတွေရှိတယ်သူတို့မှာအားလုံးအစကအရာရာဟလာလူငင်အားငွေငင်အားနောက်အတိုင်းဝိုင်းအင်အားအားလုံးအဆင်ပြေတယ်ကျွန်တော်ဘလောက်ပဲအဆင်မပြေပြင်မှုတွေရှိရှိကျွန်တော်အဲ့ပါလီကြီးတွေနဲ့ဟိုသူတို့ကမကြုံနိုင်နေဘူးသူတို့ဂျာတွေကနေပြီးတော့ကျွန်တော်ပြည်သူလူထုကိုထိုးပေါက်နိုင်အောင်ကျွန်တော်ထိတွေ့ဆက်ဆံတယ်မှန်းဆတာတော့40ရာခိုင်နှုန်းထိတော့ကျွန်တော်မှတ်ဆထားပါတယ်အဲ့တက်တော့ကျွန်တော်ဟိုမှန်းဆဝင့်မအောင်လေးတဲ့ရာဂိုင်းနှုံးထက်ပိုပြီးမမြော့နေထားတဲ့အမျိုးသားတိုးတက်ရေးပါတီဟာအစုအဖွဲ့ကြီးကြီးမားမားမရှိသလိုငွေကြီးလည်းမရှိလို့အင်အားကြီးပါတီတွေကိုတကယ်ပဲလိုက်မမီတော့ဘူးလားပါတီကြီး3ခုထဲမှာဦးတို့ကဘူးချင်းတိမှန်းထားတာတော့50ရာနှုန်းတိမှန်းထားတယ်အဲ့တော့ဘူးလက်ရှိကျန်တဲ့ပါတီ4တွေကတော့နာမည်လောက်ပဲရှိတယ်အဓိကကလက်ရှိပါတီကြီး3ပါတီပဲအဓိကအားပြိုင်မှုရှိတယ်ကျန်တဲ့ပါတီလေးတွေလေးပါတီပေါ့ဟုတ်လားပါတီ9ပါတီပေါင်းဆိုတော့4ပါတီဒီဘာမှသိပ်ပြီးတော့အင်အားမရှိကြဘူးပေါ့